မင်္ဂလာပါပြည်သူနိုင်ငံထိုင်းမှာရဲ့တင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့မှာတော့ပရိသတ်တို့အတွက်အမေရိကန်တဲထိတ်ရင်ဖို့ဇာတ်ကားဖြစ်တဲ့ Finishing on 7th Street ဆိုတဲ့ဇာတ်ကားလေးကိုတင်ဆက်ပေးသွားမှာပါဒီဇလိုင်းရဲ့အစမှာတော့ရုပ်ရှင်ရုံထဲမှာလူတွေဟာရုပ်ရှင်ကြည့်ရင်ရီမောနေခဲ့ကြပါတယ်တခြားအခန်းထဲမှာတော့ရုပ်ရှင်ပြတဲ့ဖော်ကရုပ်ရှင်ဇာတ်ကားကိုထိန်းချုပ်နေပါတယ် ကောင်းပါလေမိရင်ဆိုထားပြီးမှောင်မဲနေတဲ့ခန်းထဲမှာတော့တမီကသူ့အတွက်အဆင်ပြေနေခဲ့ပါတယ်ဖော်ကအခန်းထဲမှာစာအုပ်တို့တွေ့ပြီးအလုပ်လုပ်ရင်စဖတ်လိုက်ပါတယ်အဲဒီနောက်မှာတော့သူဟာစာအုပ်ထဲကလော့စ်ခန်းနေဆိုတဲ့စမ်းချက်တဲ့အခန်းကိုရွေးဖတ်လိုက်ပါတယ် ပေါ်လေခုံကနေထားပြီးထိန်းချုပ်ကရိယာကိုသွားနှိပ်တဲ့အချိန်မှာတော့မီးပြတ်သွားပြီးရုပ်ရှင်ရုံတစ်ခုလုံးမှောင်မဲသွားခဲ့ပါတယ်ဒီအချိန်ကန်ကောင်းစွာနဲ့ပဲဖော်မှာတမီးရှိနေပြီးရုပ်ရှင်ရုံတွေကိုသွားဖို့အတွက်သူ့ရဲ့တမီကိုအသုံးပြုလိုက်ပါတယ် အဲဒီနောက်မှာတော့သူတို့နှစ်ယောက်ဟာလဲရုံအပြင်ကိုထွက်ပြီးလူတွေကိုပတ်ရှာကြည့်ပါတယ်အမောင်ထဲမှာတော့တစုံတယောက်သူတို့နာကိုချီးကပ်လာတာလို့ထင်ပြီးလမ်းတစ်လျှောက်မီးထိုးကြည့်ခဲ့ပါတယ်ဖော်လဲအဆောင်တော့သွားကြည့်တဲ့အခါမှာတော့မြေပြင်ပေါ်မှာကျနေတဲ့အင်ဂျီကိုသာတွေ့ရပြီးလူတော့ပျောက်သွားခဲ့ပါပြီအဲဒီနောက်စေယုံတယုံမှာတော့ရိုစီလို့ခေါ်တဲ့သူနာပြုမမကလည်းအလားတူဖြစ်ရကိုကြုံတွေ့နေရ
Mama, Kaji Dalam Chiniga, Sia Wengoro Matuiga Bao, D. Chen Yote, a cankulo, Mame Dabi Lunale Piao Song Daga, a witty be Chen Kebari. Erina Do, Rosie Lay Tail and Dogabi to my Climanigo Shapuinigabari. Now Manamaro, Trinado Pide, Lukti on Nulabi, Tuparna Piamalarago Tila Yabari. Dido to lay a yabi machine a peon and rego mimo labi, a canegani toilet getabo. Erina toata ine, Dalan Fongo Punji gave him a fatrico nirago Tila Yabari. Dilone, look lay, Uzale be a pin toilet, Chemaro, Talano, Angi Rinegari, that she nevi, Lurit Yam, Matuke Abao. To let say show Dobby, people Lego Chini at Chemabe, Lim Yazipia Chalaga, Mipu and Togabari. Dido, the itinerary Habari Pinidle, Surago Namale Nipika, a logo large maro, a laru PM Yugobe, Tila Yabari. Look lay, John to Kulongo, Lai Chibime, Miri Pianibi, phone let Loma, Alumalo Dago, Tidogabari. Erina dot to Yachi to Ponego Chini Doma, the Ganama, a Jade Kugo, Tila Yabari. Dilone, look to Tabi de Namaro, Tune to Solile, among Chadogabari. Erina Maro, Conasana Nai Chabi de Nau, Lamo Mashia, Garzigo, Nobu Lonido, Lutia Yalaga, Luko, Acunilla, Taumaro Rame. Now be to you let him alay, Mijit alone, Shinibi, the Chichen at Chinigabari. Look lay, the Gapuma Pibe, Lo Charaga, Jerkuga, Eri Lugo, Cosan Tabaro Rame. Canajamaro, Eri Lumashiro, to you always Adida, Chenye Kabari. Elu Tewarago, Chibiran Namaro, look like us and Nobu Piano Kebari. Look name Manimo Wimaro, Tamika and Hare Klima Litia, Tugo Chinibi, Lucara Tumago, Dreamatami Gebau. Look lay, Milene Garzigo, Twila Yabime, Casado, Numea Pinni Gebari. Dilone, now so Maro, the Chalamashi, yes, and Kurego, Pito Gebari. Sine Yau Chemaro, Tiamma to Yabe, Sabo and Kumale, Angi Duguda, Twini Yabiamare. Erina Tule, Saint Nimbo Otua, a yet quam molai bari. Pire Camaro Sampale Pacini Bi, Sayem Miao Kango Shatu Gebari. Miao Canemaro, Misa Tolongo Tuyabi, Misa Nobu, Loni Domabe, San Ne Yue, James Lucore, Clilly Dio Tolabi Luco, Tanane Chain Lai Bari. Gongli Gale, Luco, Tamicha Kami, to go aboard a Kotabu Piovari. Luca, Luzain Dio Piedra, Jangle Johnny, Luca Gongli go Tika and Loma Hobulo, Jonji only see on Libari. Now so Maro, Jangle, Tanachala Bi Tuga, yes, I Panshin at Tapi de Jong, to go to Mesa Lavari. Dilumio Yari Pipide Namaro, Tunetu Aminia Pechangabi, Tu Omega Akuni Tamo, the Piashiko Jango Twaga, Tu Umi Pianarago Sound at Jangle Piopiavare. Dido, look at a Pima Maumani Bime, Manasatana, she did at Jang Piobi, Paramazon Lure Piaque, Pigrega, Nitra Naujabi, Niwena Sore at Jang Jame Go Piolai Bare. Dajangja and Nang at Jamaro, Niha Loma Piatuan, I meet Jang and Mipianabu Akunile, Netuan and at Jang Piolavare. Jingaro, Mayongibe, Tuma Pianarity, Sounding Melo, Luco, or Pio like Dabo. Lucale, attention Geneso in Otuna Lacayamelo, Jango Jongi on Pio like Pime, Jamgaro, Tuya Song Piachago, the Pia Dama, Mashoge Bau. Dilone Cana Jamaro, Tuna Pumama Rusi Hale, yes, I know Yalabi, Tuya Climanigo, Shani Gavare. Rosile, Tuya Clip, Yaltore, Dra Lucto, a Pitinibi, Tu Caligo, Pianbi, Jabu, Mianaji, Shomega, Pio Sunibare.
အဲ့ဒီနောက်ရိုစီတယောက်သွေးဦးသွေးတဲ့အနေဖြစ်ကလုတ်တိုကိုတနက်နေ့ချိန်လိုက်ပြီးကောင်တာကိုကြည်စံဖောက်ပြီးမှသာစိတ်ပြန့်ငြိမ်သွားခဲ့ပါတယ်။အနီးနားတနေရာမှာတော့ဖော်တယောက်လမ်းအမောင်ပေါ်မှာလဲကျနေပြီးမီးအလင်းရောင်ရှိတဲ့နေရာကိုစူးစမ်းသွားကမီးလင်းနေတဲ့မှတ်တိုင်တစ်ခုကိုတွေးလိုက်ရပါတယ်။ဒါပေမဲ့လေဖော်တယောက်ဒဏ်ရာပြင်းထန်ရနေပြီးထပ်ပြီးလှုပ်ရှားနိုင်စွာမရှိတော့ပါဘူး။ရက်ဆိုင်ထဲမှာတော့လုကာစိတ်ငြိမ်သွားတဲ့ရိုစီကိုရေတစ်ခွက်တိုက်ခါရိုစီကအသက်9နှစ်အရွယ်ရှိတဲ့သူ့ရဲ့တာမန်နီကိုလိုက်ရှာနေတဲ့အကြောင်းပြောလာပါရယ်။ဒီလိုနဲ့ဇကာကိုနောက်ကျောင်းပြန်ချိန်မှာတော့စေယုံမှာအလလုံနေတဲ့ရိုစီတယောက်အပြင်ထွက်ခါဆက်လိတောင်းနေတော့ယုတ်တရမီးတွေပြတ်သွားပြီးကားတိုက်တဲ့အတန်ကိုလည်းကြားလိုက်ရပါရယ်။သူမကတော့လက်ထဲကမီးကြီးကြောင့်အန်ဒီကလွတ်သွားခဲ့ပါရယ်။နောက်မနက်မှာတော့ရိုစီတယောက်အိမ်ကိုအပြေးပြန်လာခဲ့ပြီးပခတ်ထဲကကလေးကိုတွားကြည့်ချိန်မှာတော့ကလေးဟာပျောက်ဆုံးနေပါပြီ။ရိုစီကသူ့အကြောင်းလေးကိုပြောပြနေပြီးသူ့ရဲ့အိတ်ကတ်ထဲကမိတ်ကပ်ပစ္စည်းတွေထောက်ကအသက်ရှင်ဖို့အတွက်ဓာရီတုံးခဲ့ရတဲ့အကြောင်းလေးပြောလာပါရယ်ဒီလိုနဲ့သူတို့စကားပြောနေတော့အပြင်ဘက်ကနေကြေလောင်တဲ့အတန်တန်ကိုကြားလိုက်ရပါရယ်သူတို့လည်းတေးရဲ့အသက်ရှင်နေတယ်ဆိုတာကိုတွေ့ပြီးအပြင်ကိုထွက်ကြည့်ဖို့လှုပ်လိုက်တာပေါ့လူကလည်းအရေးဆုံးပြီးမကြည့်ချင်ပေမဲ့လည်းလူအသက်ကဲကောင်းနေဆိုကဓမီတလက်နဲ့အပြင်ကိုထွက်လာပြီးမှတ်တိုင်မှာတန်ရာတွေနဲ့လဲလျောင်းနေတဲ့ဖောကိုတွေ့လိုက်ရပါရယ်သူတို့လည်းတီတိုပြောရင်အရေးတစ်ခုရွေးရှားလာကသူတို့နားလာနေတာကိုမြင်လိုက်ရပါရယ်ဒီတော့လုကလေးဖော်ကိုဆိုင်နဲ့အတင်းဆွဲခေါ်ပြီးအသက်နဲ့ရင်ကကဲတင်လိုက်တာပေါ့ရိုစီလည်းဖော်ကိုကဲပြီးတန်ရာတွေကိုအဝတ်နဲ့ပတ်ပြီးကတတိယလာတဲ့ဖော်ကတော့သူဖြစ်ပျက်ခဲ့တဲ့အကြောင်းလေးကိုပြောပြပါရယ်ဖော်ပြန်ပြောပြတာကတော့လူတွေအကုန်လုံးပျောက်ပြီးတဲ့နောက်မှာတော့သူ့ရဲ့ခေါင်းမှာရှိတဲ့မီးအိမ်ကြောင့်သာအန်ဒီရဲ့ကနေလွတ်လာတယ်ဆိုတဲ့အကြောင်းပြောလိုက်ပါရယ်ခဏကြာမှာတော့မီးအိမ်အားကုန်သွားတဲ့အချိန်မှာတော့သူ့ရဲ့ခေါင်းကိုတရရောက်ရိုက်တာခံရတဲ့အကြောင်းမှာထပ်ပြောပြလာပါရယ်မကြခင်မှာပဲအရေးတွေရောက်လာပြီးသူ့ကိုခေါ်သွားမယ်လို့လည်းပြောလာပါရယ်ဖော်ရဲ့နားထဲမှာတော့သူ့ကိုအကူအညီတောင်းတဲ့အတန်တွေကြားနေရတဲ့အကြောင်းမှပြောလာပါရယ်။ဒါပေမဲ့သူ့ရဲ့မိအိမ်ပြန်လင်းလာပြီးသူလည်းလမ်းရောက်ခါမီးရှိတဲ့မှတ်တိုင်စီရှောင်းနေတော့လူကသူ့ကိုရှာတွေ့သွားတဲ့အကြောင်းပြောပါရယ်။ဒီတော့သူ့ရဲ့ခေါင်းကိုရိုက်သွားတဲ့လူအကြောင်းမေးတဲ့အချိန်မှာတော့အဲ့ဒီလူကမျက်နှာကိုခန္ဓာကိုမရှိပဲအရေးတစ်ခုသာဖြစ်တဲ့အကြောင်းပြောလာပါရယ်။ရိုစီကလည်းဒီအရာတွေကသူ့ကိုဘုရားသခင်ကအပြစ်ပေးတာပဲလို့မှတ်ယူလိုက်ပါရယ်။လူကတော့ဒီအရာတွေကဘုရားသခင်လုပ်တာမဟုတ်ပဲသူတို့လည်းအပြစ်ခံယူဖို့မထိုက်တန်တဲ့အကြောင်းပြန်ပြောလာပါရယ်။ဒီအချိန်မှာရုတ်တရက်မီးတွေထပ်ဖြတ်သွားခဲ့ပြီးသူတို့လည်းမီးလင်းနေတဲ့မြေအောက်ခံကိုဆင်းသွားခဲ့ကြပါရယ်။ဒီအချိန်သူတို့လည်းမီးလင်းလို့လင်းညာမြန်မာနိုင်ငံထုတ်မီးစက်ကြီးကိုနှိုးခဲ့ပြီးမှစီစီကြီးနေတဲ့အတွက်မီးစက်ကတော့မီးမလင်းနိုင်ခဲ့ပါဘူး။ဖော်က1589ခုနှစ်ကခါနန်ကျွန်းပေါ်မှာတော့နိုကီဆိုတဲ့သူတယောက်ညာတကောင်ရန်ကြီးစမ်းကြဲသွားပျောက်သွားတဲ့အကြောင်းပြောပြပါရယ်။ကုညီဘိုးလေတစီရောက်လာတဲ့အချိန်မှာလည်းကျွန်းပေါ်မှာဘာမှမတွေ့ရတဲ့အကြောင်းလေလုတ်သားတွေကမှတ်တမ်းတင်ခဲ့ကြပါရယ်။ဒါကြောင့်ပဲလူတွေကအစားအသောက်တွေနေထိုင်ရေးပစ္စည်းတွေနဲ့အဝတ်ကိုးတွေကိုထားပြီးထွက်သွားတဲ့အကြောင်းပြောလာပါရယ်ဒီလိုမျိုးပြောပြဆိုဆိုနဲ့သူဖတ်တဲ့စာအုပ်လေးကိုဖွင့်ပြီးအထက်ကရုပ်ပုံတွေကိုကြည့်လိုက်တာပေါ့လူကသူပြောပြတဲ့အိပ်ပဲကိုမေးမြန်းနေခဲ့ပြီးမှဖော်ကတော့အရန်ဆဲကျတဲ့အကြောင်းပဲပြောပါရယ်ဖော်လည်းမြန်မာနိုင်ငံထုတ်မီးစက်ကြီးကိုပိတ်ကန်တဲ့အချိန်မှာတော့မီးမလင်းတဲ့စက်ကြီးဖြစ်ပေမဲ့လည်းဘာနဲ့ထူရထူရမှမသိပဲဖော်တရားချစ်တောက်တောင်ကျိုးသွားခဲ့ပါရယ်ဒီတော့သူတို့လည်းဖော်ကိုမီးရှိတဲ့အခန်းလေးကဘီလက်ခုံပေါ်တင်ပြီးကုသဖို့လုပ်ကြပါရယ်ရိုစီကလူကိုတန်ရာကူတာဖို့ရေခဲလို့တယ်လို့ပြောလိုက်ပြီးဖော်တယောက်ရေခဲယူတဲ့အချိန်မှာတော့နောက်ဆုံးအနေနဲ့သူ့ရုံးခန်းထဲမှာရှိနေခဲ့တာကိုသတိရခဲ့ပါရယ်လူတယောက်နောက်ဆုံးအတန်လွင်ခဲ့တဲ့အတန်လွင်ခန်းထဲမှာသတင်းကြည့်နေတော့အတန်လွင်နေတဲ့စော်ချော်လေးစကားပြောနေစဉ်ပျောက်သွားတာကိုတွေ့လိုက်ရပါရယ်အဲဒီနောက်ချီကာဂိုမှာရှိတဲ့ရုပ်တံကိုကြည့်လိုက်တဲ့အချိန်မှာတော့လူတယောက်ဟာလူတိုင်းအချိန်ပြေးလက်နိုင်တမီတစ်လက်စောင်းထားကြဖို့သတိပေးနေတာတွေ့ရပါရယ်အမောင်ကသူ့ကိုပုံစံမျိုးမျိုးနဲ့ဖျားယောင်ပြီးတေးဆုံးအောင်လှုပ်နိုင်တဲ့အတွက်ကြောင့်မီးအောင်ကလွယ်လို့ဘယ်အရာကိုမှမယုံကြည်တဲ့အကြောင်းအဲ့ဒီလူကထပ်ပြောလာပါရယ်လက်ရှိမှာတော့လူတယောက်ရေခဲပုံးကန်ကချီကာဂိုကိုတနည်းနည်းနဲ့ရောက်အောင်တောင်းရင်တခြားအသက်ရှင်တဲ့သူတွေတွေ့နိုင်ပြီးဘာဆက်လုပ်ရမလဲဆိုတာကိုလည်းဆုံးဖြတ်နိုင်တဲ့အကြောင်းပြောလာပါရယ်အစောပိုင်းတုန်းကတော့အလုလုနေသေးတဲ့ကားတစ်စီးကိုတွေ့ခဲ့ပြီးအဲ့ဒီကားကိုပြန်ကောက်အောင်လှုပ်တဲ့အကြောင်းတခြားသူတွေကိုအကြံပေးလိုက်ပါရယ်မီးစက်ကြီးကလည်းအချိန်မီးပြတ်သွားနိုင်တဲ့အတွက်ကားကိုအသုံးပြုပြီးဒီနေရာကထွက်သွားတဲ့အကြောင်းပြောပါရယ်ရိုစီကတော့ဒီဖြစ်ပျက်တဲ့အကုန်လုံးကိုယုံကြည်ပြီးလူပြောတဲ့အကြံကိုလက်ခံဖို့ခဲယဉ်ပေမဲ့လူကတော့သူ့မကိုသူ့ဘက်ပါလာအောင်စီးယုံနေခဲ့ပါရယ်သူတို့နှစ်ယောက်ကစီးသွားနေစမှာပဲဖော်ကိုစောင့်ရှောက်ဖို့အတွက်ဂျင်းကိုထားခဲ့မယ်လို့နှစ်ယောက်သားဆုံးဖြတ်ကြတာပေါ့ဒီလိုနဲ့ဇလန်ရဲ့နောက်တစ်ခါမှာတော့လုကနဲ့လိုစီတို့ကားစီးရောက်လာကြပြီးအရက်ဆိုင်နဲ့ရောက်တဲ့အထိနှစ်ယောက်သားကားကိုတွန်းသွားကြပါရယ်တစ်ချိန်တည်းမှာပဲဖော်တယောက်ဂျင်းကိုသူ့ဘဝအကြောင်းနဲ့မေးနေခဲ့ပြီးဂျင်းကတော့သတိလစ်ချင်နေတဲ့ဖော်ကိုသတိမမေ့အောင်လှုံ့နှိုးနေပါရယ်ဖော်ကလည်းသူတို့နှစ်ယောက်ကြိုက်တဲ့တခြင်းကိုစိုးပြဖို့အတွက်ဂျင်းကိုပြောလိုက်တာပေါ့ဂျင်းလည်းဆိုင်ထဲမှာလူတွေအပြည့်ရှိနေတယ်ဆိုတာကိုမြင်ရပြီးလမ်းလျှောက်သွားကတခြင်းစိုးဖို့လုပ်နေတော့ဖော်ကသူ့ကိုရေယူလာပေးဖို့ပြောလာပါတယ်ဂျင်းလည်းဘေးစင်ကိုသွားပြီးရေခတ်နေတော့မှပဲရုတ်တရက်မီးတွေအကုန်လုံးပြတ်သွားခဲ့ပါတယ်နောက်တနေရာမှာတော့လုကနဲ့ရိုစီတို့ကားတွန်းနေကြပြီးလုကဂျီကာဂိုမှာရှိတဲ့သူ့ရဲ့ဇနီးဟောင်းအန်နာအကြောင်းပြောပြနေပါတယ်သူတို့တွေစကားပြောနေတော့အနီနာမှာတမီးကင်ထားတဲ့ကလေးမလေးတယောက်တွေ့လိုက်ရပါတယ်။အဲ့ဒီကလေးမလေးကလူကလန်းပေါ်မှာရှိနေတော့သူ့ကိုကြည့်နေခဲ့တဲ့ကလေးပါ။သူတို့လည်းကလေးမလေးစီသွားဖို့လုပ်ခဲ့ပြီးမဲ့သူမကတော့ထွက်ပြေးသွားခဲ့ပါပြီ။လူကကလေးမလေးနောက်လိုက်နေတော့အရေးကသူ့ကိုမျိုးဖို့လုပ်တဲ့အချိန်မှာပဲကာမီယောင်ကြောင့်လူတယောက်အသက်ဘေးကလွတ်သွားခဲ့ရပါတယ်။ဒ
lo ne naruk yang maro ponu labi jengu share cima lu matui robe jamie macan ini awe betui layawari. Miao kene senji ya kamale, lain orang kuda tuare dekahu tuwi jengu tuar share kamaro jamie meji dekahu betui layawari. Di cing tapi bine jadi gale tu si ni kalau macam tu gumyo boleh bari. Bila kau maro poy awe di betui abis lain orang tuare suragale aiman mani raba. Tegero potia kau mau matri lini bi jadi gale tu gumyo boleh ni ke raba. Cengle amian jubi posi pian tuare cimaro poy awe di betui layawari. Di cingne mabe losi ne ruka mitoan hari kasiman ni bi kasan nubu cusa ni jabari. Luka le kasih papi, miao lepo cuci api memang awming ke bau. Terus ni awal, ani nama si resi untuk khusi go tuabi, mitho lo yang ejar kugo syake bare. Eri mabe luka mici sanggup tuabi, awe ko micio ga alih yang yang lalai bare. Rosile akan kugo tuabi dasi apje tompiu nama ejar kugo syapui ke bare. Eri cai mabe kelingu dan jalu tuaci ya kamaru alih yang awma kelingu leli go tuila ya bare. Tuma mati lagi dah gadi ya ha, aje ya biuhar kugo pibi tuma tuaci ya cai maru, tonglere ma pama matui ke ya bau. Tapi memang ini cuma nak cakap tuan kebi pipi tu mah gula aje ika kosong tuan kebabi. Lute yau ta cengi biru aja sanggup kane piamu cusa barore. Saya maro kasih nubu tua, misa gua atom biu nabi ni yau ta kamau tua lage jawari. Tapi memang piajang si maro kata mu pipi kalle tuya tuan kebari. Cengi kalle tuya migo shame suvi piajang ne wimbo lawni ka lukaro kare mabe nubu piobi me tu garo atego atem piu tuan kebari. Eri nama ro lama boma segelu asalnya jihara luk ni tuan kebari. Jika James go mewah lalu ni rumah eh piaca orang itu kama wenabi luka ro James go kelaya bare. James go tu si piana bu piobi me tau kelili karo piaman lagi bau. James ga tu ya migo tu kore atan cara lu piobi ajaya piau musura go James dia mati ni ke bau. Show dia kami lepai tuabi lukle ajaisa mitoa barore. Eri ecai maro James dia udah atas sini bi ajaya go cawu piau nai wijare thani bi me piau nai wihat pibi kau nagi bawi. Namun amaroh ni yang terlabi ayat tersebut, jeng atas seni katanya lalu apa ni kebarin? Di luar jeng nularoh kelima lidia tu si yang labi tu go tule pariana sobi mesala barai. Tu maga jeng go tu ye sula mili piala bi, eragu tonga atas seni ane acau ne piala barai. Karena acaroh ni yang dah piala acau si gani terlabi, lain-lain kau maroh mien kau go tuila ya barai. Di luar tu lalu mien si bi tu longjong bi nama ni asih go terkuala jawarai. Macam ini mabe niang terlabi Luke Rosie Paul Gale aje apine Clayrigo Cini dah tui laya bare. Di luar ni selain ni asal maro Parinane James Doe niang teruk hiu go set terlayan di selain ni Gale asal untuk tuhake bare kamyah.